ချလဲပြောက်ကားကြီးလဲပေါက်တူးစုံရဲ့ပြင်ဆိုင်ငယ်စုများစွာကိုရယူဖို့ကူပေါ်မှာဖြည့်ဆွက်လို့တပ်ပုံရိုက်ပြီး Agnes မြန်မာပေးရှေ့ Facebook Messenger လို့ Facebook ကန်ဆန်းနိုင်ပါပြီ။ချောင်းမဲကြည့်လေ Agnes Amazing ဘာသာရေးအခြေခံပညာပေးဆက်ကတကားဖြစ်တဲ့ကြက်ကူရုပ်ရှင် Red Carpet Show ကိုတရုတ်ဆောင်ကျော်ထက်အောင်လဲတက်ရောက်လာခဲ့ပါတယ်။ဒီဆက်ကမှာကျော်ထက်အောင်ကကျောင်းဆရာတယောက်အဖြစ်ပါဝင်တရုတ်ဆောင်ထားတာပါ။ကျက်ကူစကားအတွက်ရိုက်ကူးရေးတွေမှာဖြောက်ချားစရာကောင်းတယ်လို့စိတ်ဝင်စားစရာလည်းမြင်တွေ့ခဲ့ရတဲ့အကြောင်းသူကပြောပြခဲ့ပါတယ်ကျားလိုပြောရလဲနားလည်ပြီးနိုင်မယ်လို့